ကတ်တိုဘာမျိုးအပါဝင်အာဂျင်တီးနာကုန်တွယ်ပိုင်းဒေသတချို့မှာ14နှစ်ကြာပြောက်ဆုံးနေခဲ့တဲ့နှင်းတွေပြန်ကျနေတာကြောင့်ဒေသခံတွေပြောရွှင်နေကြပါတယ်2009ခုနှစ်ထဲကမတွေ့ရတော့တဲ့နှင်းတွေရဲ့တပ်ပုံတွေဗီဒီယိုတွေကိုဂျွန်လ16ရက်နေ့ကဆိုရှယ်မီဒီယာတွေပေါ်မှာကတ်တိုဘာဒေသခံတွေကအပြိုင်ဆိုင်တင်ခဲ့ကြတာကိုတွေ့ရပါတယ်ကွန်နုံကံပြေကလီယောမွေရန်တဲ့ပေါ်ကေရတဲ့ဦးတ
ဗျလွန်ခဲ့တဲ့73နှစ်ကျော်ကနေ့နေ့လေးတော့ကြာဘူးတယ်ဒီလောက်အများကြီးတော့မဟုတ်ဘူးဒေတာကန်တူကအခုလိုပြောခဲ့ပါတယ်နေ့တွေကြာနေတာကြောင့်ကော့တိုဘာပြည်နယ်အဝေးပြေးရင်ထင်းရဲတွေကနေရအတော်များများမှလမ်းတွေခက်တာပိတ်ခဲ့ရတယ်လို့ဆိုပါတယ်အခုချိန်ထိတော့နေ့ကြာတာနဲ့ပတ်သက်တဲ့မတော်တဆမှုတွေမရှိသေးဘူးလို့လည်းသိရပါတယ်နေ့ကြာတာကိုကော့တိုဘာပြည်နယ်တစ်ခုထဲမှာမဟုတ်ဘဲအာဂျင်တီးနားနိုင်ငံရဲ့အခြားဒေသတွေမှာပါကြုံတွေ့နေရကြောင်းနဲ့လာမယ့်တောက်ကြနေ့အထိအနည်းဆုံးအပူချိန်အနှုတ်2ဒီဂရီဆယ်စီယက်နဲ့အမြင့်ဆုံးအပူချိန်13ဒီဂရီဆယ်စီယက်ရှိမယ်လို့အာဂျင်တီးနားနိုင်ငံမိုးလေဝသဌာနကပြောပါတယ်